မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာဆရာကျွန်တော်တို့ဒီနေ့ DVB ရုပ်သံနေပြီးတော့မေးမြန်းခြင်းတဲ့ဟာတွေကကျွန်တော်ဒီကနေ့ပြည်သူလူထုဂျာနာမှာအတွက်စီဂျူဖြစ်ပွားမှုတော့တော်တော်လေးမြင့်တက်နေတယ်ဆိုတာလည်းသတိထားမိတယ်ဆရာအဲ့တော့ဒီစီဂျူယောဂါဖြစ်ပွားရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးဆရာဟိုနည်းနည်းမေးမြန်းခြင်းပါတယ်ဆရာဟုတ်ကဲ့ပါခင်ဗျာအဲ့ဒါဆရာရဲ့ပထမဆုံးအနေနဲ့စီဂျူဖြစ်ရတဲ့အကြောင်းရင်းကလေးပြောပြစေချင်ပါဟုတ်ကဲ့ခင်ဗျာစီဂျူသွေးဂျူပေါ့ကျွန်တော်စီဂျူလို့ခေါ်ပြီးတော့တကယ်တော့စီဂျူသွေးဂျူလို့ကျွန်တော်တို့ဘာသာပြန်တော့ပေါ့နော်စီဂျူသွေးဂျူဆိုတာကျွန်တော်အင်္ဂလိပ်လို diabetes မလိုက်တတ်ဆိုကျွန်တော်ခေါ်ခြင်းဖြစ်ပါတယ်စီဂျူသွေးဂျူယောဂါပေါ့ရဲ့ဖြစ်ပွားနှုန်းကအခုသတ်သတ်မေးသူပဲကျွန်တော်တို့ဖြစ်ပွားနှုန်းကတချိန်တိုးပေါ့အမြင့်တက်နေပါတယ်ပြည်တွင်းမှာတော့မကောက်ပြည်ပကဘာမှာရောကျွန်တော်အရှိတောင်အရှာဒေသမှာရောကျွန်တော်တို့ globally regionally ရောကျွန်တော်နိုင်ငံမှာတိုးတက်နေတယ်လို့ကျွန်တော်ရဲ့တူးချင်းတောက်ချင်းရဲ့တွေ့တဲ့အတွေ့အကြုံရအောင်ကိန်းကဏ္ဍများရအောင်ကျွန်တော်တို့ကဒါတွေ့ရှိထားတဲ့အချက်ဖြစ်ပါတယ်အဲ့တော့စီဂျူသွေးယောဂါဘာကြောင့်ဖြစ်လဲဆိုတော့စီဂျူသွေးယောဂါကိုပထမအမျိုးအစားလေးပြောရမယ်ဆိုရင်သူက၄မျိုးရှိတယ်ခင်ဗျာ၄မျိုးမှာအမျိုးအစား၁စီဂျူသွေးဂျူပေါ့တိုက်1တိုက်ပြီးဆိုတော့သူကလုံးဝ genetic နဲ့ဆိုင်ပါတယ်အဲ့တော့ခန္ဓာကိုယ်ရဲ့ insulin လုံးဝမထွက်တော့လို့ဖြစ်တဲ့အမျိုးအစားပေါ့အမျိုးအစား1ဆိုတာကဒါလူတို့ကျွန်တော်နေ့စဉ်တွေ့နေတဲ့စီဂျူသွေးဂျူအမျိုးအစားပေါ့သူကတော့ genetic ဆိုတော့ visa ကြောင့်ပတ်ဝန်းကျင်ကြောင့်တစ်ခုကြောင့်သက်ဆိုင်ပြီးဖြစ်လာတဲ့ဟာပေါ့နံပါတ်3မျိုးအစားကတော့ gestational diabetes ဆိုခေါ်တဲ့ကိုယ်ဝန်ဆောင်ခြင်းမဖြစ်တဲ့စီဂျူသွေးဂျူအမျိုးအစားနဲ့နောက်ဆုံးကတော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာအခြားအင်္ဂါတွေထိခိုက်ပျက်စီးပြီးတော့မှဒုတိယအနေနဲ့ဖြစ်လာတဲ့ secondary အနေနဲ့ဖြစ်လာတဲ့ယောဂါစီဂျူသွေးဂျူယောဂါပေါ့အဲ့ထက်မှာကျွန်တော်တရားမှာ95ရာခိုင်နှုန်းကအမျိုးအစားနှစ်စီဂျူသွေးဂျူယောဂါဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပွဲမှာလည်းစီဂျူသွေးဂျူယောဂါလို့ပြောလို့ရှိရင်အမျိုးအစားနှစ်ကိုပဲပြောခြင်းဖြစ်ပါတယ်လို့ကျွန်တော်ဥစွာပေါ်ပြလိုပါတယ်အဲ့တော့စီဂျူသွေးဂျူယောဂါဘာကြောင့်ဖြစ်လာလဲဆိုမြင်တော့အမျိုးအစားနှစ်ဘာကြောင့်ဖြစ်လာလဲဆိုကျွန်တော်ဖြေကျင်ပါတယ်ပေါ့အဲ့တော့အဓိကတော့အရှိန်ကကျွန်တော်ပြောခဲ့လိုပဲဗီဇကြောင့်လည်းကျွန်တော်တို့ပတ်ဝန်းကျင်ရဲ့ခုရဲ့အင်တာပလေးပေါ့တုံ့ပြန်မှုကြောင့်ဖြစ်လာပါတယ်ပေါ့စီဂျူသွေးဂျူမျိုးရိုးရှိကြတယ်ပေါ့မျိုးရိုးရှိကြတဲ့သူတွေဆိုလို့ရှိရင်ဆွေမျိုးရင်းချတယ်မှာမျိုးကျိုးရှိကြတဲ့သူတွေဆိုရင်မျိုးမရှိတဲ့သူတွေလည်းဆိုင်ပူဖြစ်နှုတ်ပူများတယ်ပေါ့အဖေမှာအမေမှာစီဂျူဖြစ်လို့ရှိရင်ငကုံကတွက်ချထားတာ400ခန့်900ခန့်တော့စီဂျူသွေးယောဂါပူပြီးတော့သားသမီးဖြစ်နိုင်တယ်နောက်တစ်ခါအဖေမှာစီဂျူရွှေခဲ့လို့ရှိရင်နစပေါ့914ခန့်တော့ပူပြီးစီဂျူသွေးယောဂါဖြစ်နိုင်တယ်ဒါပေမဲ့ဗီဇပါလာတော့ညာလေတချို့မဖြစ်တဲ့လူတွေရှိတယ်ဗီဇမပါဘဲနဲ့ဖြစ်ကြတဲ့လူတွေရှိတယ်ဒါကပတ်ဝန်းကျင်ဆိုင်တဲ့အကြောင်းချက်တွေပေါ့ environmental factors တွေကြောင့်ပေါ့အဲ့တော့ဗီဇပါပြီးတော့လည်းပတ်ဝန်းကျင်အကြောင်းချက်တွေကိုကာကွယ်နိုင်တဲ့ရှောင်လွှဲနိုင်ရင်ကျွန်တော်စီဂျူဖြစ်ခြင်းကိုကျွန်တော်နောက်ဆုတ်ထားနိုင်တယ်အော်ကာကွယ်ထားနိုင်တယ်ဗီဇမပါတော့ညာလေပတ်ဝန်းဆိုင်ရာအကြောင်းချက်တွေမှာသွားပြီးတော့တိုက်ဆိုင်နေလို့ရှိရင်ကျွန်တော်စီဂျူဖြစ်လာနိုင်တယ်ပေါ့အဲ့တော့ပတ်ဝန်းကျင်ဆိုင်ရာအကြောင်းချက်များတဲ့မှာအဓိကတော့ကျွန်တော်ကြက်မရည်နဲ့မညီညွတ်တဲ့နေထိုင်ခြင်းပေါ့ unhealthy lifestyle ပေါ့အဲ့မှာလည်းအဓိကအဖြစ်တော့ကျွန်တော်အချက်၄ချက်ပါ unhealthy lifestyle မှာကျွန်တော်ကြက်မရည်နဲ့မညီညွတ်တဲ့ diet ပေါ့ diet အာဟာရနဲ့ပတ်သက်ပြီးကြက်မရည်နဲ့မညီညွတ်တဲ့အာဟာရတွေစားသုံးခြင်းပေါ့အဲ့မှာလည်းအဓိကအဖြစ်တော့ဆိုရင်တော့ကျွန်တော်တို့ကသိษံ saturated fat ပေါ့ပြည့်ဝစီတွေပေါ့အခန်းအပူချိန်မှာထားလိုက်ရင်ခဲသွားနေတဲ့အစီအစဉ်ကိုတာမန်ဖြင့် saturated fat လို့ကျွန်တော်ခေါ်ပါတယ်အဲ့တော့တိရစ္ဆာန်ရတဲ့အစီအစဉ်ပေါ့ကြက်တူဘဲတို့ဝက်တူအမဲတို့ကလီစာတွေရရတဲ့အစီအစဉ်နောက်စားဦးစီပါပါပါတယ်အဲ့ဒီအစီအစဉ်စားသုံးမှုတွေများသုံးများပြားလာတဲ့အတွက်လည်းကျွန်တော်တို့ကဒါတွေဖြစ်လာတယ်လို့ကျွန်တော်ယူဆပါတယ်နောက် unhealthy diet တွေမှာကျွန်တော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော် trans fat ပေါ့ trans fat ဆိုတာဟိုအစီအစဉ်ပဲဖြစ်ဖြစ်ပြန်ပြန်ပြီးချက်တက်ပြီးကြော်တယ်အဘူဒီကျော်တို့ဘရာကျော်တို့ထပ်ထပ်ပြီးကျော်တဲ့အချိန်မှာ GC ဝဲထပ်ထပ်ပြီးသုံးတဲ့အခါကျတော့ IC ကဓာတ်ပြူပြောင်းလဲသွားပြီးတော့ transfer လို့ခေါ်တဲ့ဓာတ်ပြောင်းစီတွေဖြစ်သွားရင်သူတို့ကပို့ပြီးတော့သွေးကြောယောဂါဖြစ်နိုင်တယ်ပြပြစီဂျူသွေးကြောယောဂါဖြစ်ဖို့ပို့ပြီးတော့အကြောင်းချက်ပူများစေတယ်ပေါ့နောက်တစ်ခုကတော့ကျွန်တော်အမြင်တတ်စားသုံးမှုပေါ့ fiber ပေါ့အမြင်တတ်စားသုံးမှုကအထူးဖြစ်သော fruits and vegetables ပေါ့တည်တည်ဝလံများနဲ့ဟင်းသီးဟိမများစားသုံးမှုပေါ့အဲ့ဒါတွေကလည်းနေပါတဲ့ချိန်မှာ fruits တွေ vegetables တွေမစားသုံးစင်ကျွန်တော်ကနောက်ဆုံးခန္ဓာကိုယ်ထဲမှာအဝတ်လုံးကမှုဖြစ်စေနိုင်တယ်စားလိုက်တဲ့သွေးကြိုတားလိုက်တဲ့ဂစီဓာတ်တွေကချက်ချင်းသွေးကြိုတက်တဲ့ချက်ချင်းထိုးတက်ပြီးတော့ခန္ဓာကိုယ်ထဲမှာသွေးကြိုဖြစ်လာနိုင်တဲ့သဘောတရားပေါ့ဆိုတော့ဒါကပြည့်ဝစီရဲ့ transfer ကဲဆိုတော့ပြောတဲ့ fiber တက်ကဲပေါ့နောက်တစ်ခုကတော့အခုခါမှာကျွန်တော်ချိုးလုံးငံလုံးနဲ့စားစားဆိုတော့အငံတက်တွေစားသုံးမှုပေါ့ငံတက်စားသုံးမှုမှာလည်းကျွန်တော်ကမျိုးဖလားအဖြစ်ဆိုငါပြီးငါချပစုံချက်တွေစားတာများတော့ကျွန်တော်အငံတက်စားတာများပါတယ်အဲ့ဒါပြင်မှာကျွန်တော်အချိုမုန့်နေစားသုံးမှုပေါ့
ကျုံရီစာသုံးတော့ချုံမကဆိုဒီယမ်ဂလူတာမိတ်လို့ခေါ်တယ်ဆိုဒီယမ်ဓာတ်တွေများတော့လဲအင်္ဂန္ဓာစာသုံးမှုတွေများပါတယ်နောက်ကျွန်တော်အလွယ်တကူစာသုံးမှုရအောင် process food တွေပေါ့လုပ်ထားတဲ့စီတွတ်ထားတဲ့အစားအစာတို့เนาะအလွယ်တကူစာသုံးလို့ရအောင်လို့လုပ်ထားတဲ့အစားအစာတွေအများသဖြင့်ကြာရရှိခံအောင်လို့ဆိုပြီးတော့အစားနဲ့အစားနဲ့အင်္ဂန္ဓာနဲ့အဲတာရှိခံအောင်လို့ preserve လုပ်ထားတာဖြစ်တဲ့အတွက်သူတို့ကလည်းစာသုံးမှုမှာအင်္ဂန္ဓာတွေများတယ်ပေါ့အဲဒီအစားအစာတွေနောက်တစ်ခုကတော့ refine sugar လို့ခေါ်တဲ့အချိုဓာတ်ကိုတော့ပြုပြင်ထားတဲ့အချိုဓာတ်ပေါ့စားလိုက်တာနဲ့ချက်ချင်းဥရေကနေချက်ချင်းစုပ်ပြီးတော့ချက်ချင်းသွေးကြောဓာတ်ကိုတက်စေနိုင်တဲ့ refine sugar အချိုရည်ပလင်းတွေပေါ့အချိုရည်ပလင်းတွေပေါ့တောက်သုံးမှုတွေပေါ့ဇီးအားတွေအားလုံးကိုကျွန်တော်က unhealthy diet ကျန်းမာရေးနဲ့မညီညွတ်တဲ့အစားအစာများလို့ခေါ်ပါတယ်အဲ့ဒီကျန်းမာရေးနဲ့မညီညွတ်တဲ့အစားအစာတွေစားသုံးမှုကအကြောင်းအကျောင်းကြောင့်တိုးတက်ပြီးမြင့်မားလာတဲ့အတွက်ချီချိုသွေးကြောယောဂအာအပါအဝင်ကုသမှုတဲ့ယောဂတွေပေါ့ကျန်နေဖြစ်လာတယ်ဆိုကျွန်တော်တို့အော်ပညာရှင်တွေယူဆပါတယ်ဒါကအန်ဟဲသီးလိုက်စတိုင်တွေရဲ့အစိတ်ပိုင်းတစ်ပိုင်းစာလေးဖြစ်ပါတယ်နောက်အန်ဟဲသီးလိုက်စတိုင်တွေမှာဘာပါသေးလဲဆိုတော့ကိုယ်ကာယလှုပ်ရှားမှုနည်းပါးခြင်းပေါ့ကိုယ်ကာယလှုပ်ရှားမှုနည်းပါးတဲ့အချိန်မှာလူတွေကခန္ဓာကိုယ်ရဲ့စားသုံးထားတဲ့အင်အားဓာတ်တွေကိုပြန်လည်ပြီးတော့သုံးဆွဲပြီးတော့ကြွက်သားတွေပြန်သုံးဆွဲပြီးလောင်ကျွမ်းပြီးသုံးဆွဲတဲ့အင်အားနည်းသွားတဲ့အတွက်ကြောင့်အင်အားဓာတ်တွေကခန္ဓာကိုယ်ထဲမှာစုပုံလာပြီးတော့ဝါလွန်ကဲမှုကိုဖြစ်စေတယ်ပေါ့အဲ့တော့ပို့ပြီးတော့စီချိုသွေးယောဂနဲ့ကျန်တဲ့ကုသမှုတဲ့ယောဂတွေပူပြီးဖြစ်လာတယ်ပေါ့နော်အဲ့တော့အဲကိုယ်ကရဲ့လှုပ်ရှားမှုနည်းပါးလာခြင်းရလဲဒါအကြောင်းတစ်ကြောင်းဖြစ်ပါတယ်နောက်တစ်ခုကတော့ unhealthy lifestyle ထဲမှာကျမင်းနဲ့မညီညွတ်တဲ့လူ့ဘဝနေထိုင်မှုထဲမှာဆေးလိပ်ကြီးနဲ့ဆေးရွက်အဲဆေးလိပ်နဲ့ဆေးရွက်ပေါ့အဲဆေးလိပ်နဲ့ဆေးရွက်ကြီးပေါ့တိုဘက်ကို consumption တွေများပြားလာခြင်းပေါ့ကိုယ်တိုင်တောက်သွင်းရင်လဲဒါဆိုသက်ဆိုင်ပါတယ်ကိုမတော့ဘယ်သူများတောက်တဲ့ဘီနာတောက်တဲ့လူရဲ့ဆေးလင်းဝေးကိုရှုလို့ရှိနေတဲ့ secondary ပေါ့ passive smoker ဈေးပေါ့သူတို့တွေထဲမှာလည်းပို့ပြီးတော့ဒီယောဂတွေပို့ဖြစ်နိုင်ပါတယ်နောက်တစ်ခုကအာကျွန်တော်တို့ဟိုဆေးလေးကိုမတောက်ပြန်တော့လည်းတခါဆေးလေးကိုကုညကြီးကိုဝါတယ်ပေါ့နောက်ကျွန်တော်ကွန်ဆာတယ်ပေါ့အဲ့ဒါကလည်း smoke legs တူပဲကိုလို့ခေါ်ပါတယ်အဲ့ဒါလည်းဆေးလေးတောက်တဲ့နဲ့တူတူပါပဲဆိုတော့ဒီယောဂတွေပို့ဖြစ်စေတဲ့အကြောင်းတွေမှာပါပါတယ်နောက်တစ်ခုကတော့ alcohol consumption ပေါ့အကူဟောအလွန်ကျွန်းတောက်သုံးခြင်းရလဲကျွန်တော်ဒီယောဂတွေပြုဖြစ်စဉ်ကျူပုံများပါတယ်အဲ့တော့ပြန်ပြီးခြုံပြောရင်တော့ဒီခေတ်ဒီကာလမှာဒီယောဂတွေပြုဖြစ်လာခြင်းဒီကျွန်တော်ကျမကြီးနဲ့မညီညွတ်တဲ့နေထိုင်မှုတွေပေါ့အစားအသောက်တွေနေထိုင်တွေမှားယွင်းလာကြလို့ရယ်နောက်ဗီဇပါလာလို့ရယ်အဲ့နှစ်ခုပုံမူတည်ပြီးတော့ဖြစ်လာကြခြင်းဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ချက်ရတချို့ကဟိုစီဂျူဖြစ်လို့ဖြစ်နေမှမသိဘူးဆရာအဲ့တော့ကိုယ့်ကိုယ်ကိစ္စရှိလို့သူရေးပြီးဆယ်လင်းမှာစီဂျူတက်နေမှသိတယ်အဲ့တော့ဆရာစီဂျူကုစီမှာစီဂျူရှိတယ်ဆိုရင်ဘယ်လိုလက္ခဏာတွေများပြလဲဆရာစီဂျူသွေးကြောယောဂါကဆရာပြောသလိုပဲဘာမှယောဂါလက္ခဏာမပြဘဲနဲ့လည်းဖြစ်နေနိုင်ပါတယ်အဲအကြောင်းမျိုးဖြစ်လို့ဖြစ်မှမသိပဲဖြစ်တာပေါ့နော်အဲ့တော့စီဂျူသွေးကြောယောဂါရှိတဲ့လူရဲ့90ရာခိုင်နှုန်းကတဲ့ယောဂါရှိလို့မရှိပဲမသိပဲဖြစ်နေတတ်ပါတယ်ဆိုတော့အင်မတန်ဆေးဝင်းစရာကောင်းပါတယ်စိတ်ပူစရာကောင်းပါတယ်အဲတချို့ကြတော့အဲ့ဒီလူတွေကအကြောင်းအကြောင်းကိုကျွန်တော်သွားပြီးဆေးစစ်တယ်ပေါ့နော်ဆေးစစ်တဲ့အခါကျတော့မှကျွန်တော်အလုပ်ဝင်တော့မှတွေ့ဆေးစစ်တယ်အကြောင်းအကြောင်းသွားပြီးဆေးစစ်တော့မှစီဂျူရှိမှသိလာတယ်ပေါ့ဒါပေမဲ့ယောဂလက္ခဏာအနေနဲ့ပြောရင်တော့ဒီကတော်တော်များများသတိပြုလာတာပါလေဆိုတော့တွေ့တယ်မှာသွေးကြောဓာတ်တွေများလာလို့ရှိရင်ကျွန်တော်ကအရည်တွေငတ်လာတယ်ရှိတွေများလာတယ်ရှိတွေအများကြီးသွားတယ်အဲ့တော့ရင်ငတ်တယ်ရင်ငတ်တော့ရည်တွေပြန်တောက်တယ်ပေါ့တော့ရင်ငတ်တယ်အဲစီးသွားတယ်စီးသွားများတယ်ဘာလို့လဲနော့ကျူရီယာခေါ်တဲ့ညဖက်မှာထပ်ထပြီးသွားတယ်စီးကျင်းတက်များလာတယ်နောက်ပြီးတော့နေကင်းမှာလည်းများတယ်သွားတဲ့ရည်တွေကများတယ်အဲ့တော့စီးများတဲ့တွေကြောင့်ရည်လည်းငတ်တယ်ရင်ငတ်တဲ့တွေရည်လည်းတောက်တယ်သုံးခုပေါ့နောက်တစ်ခုကအကြောင်းရင်းသိချာမသိဘဲနဲ့ပိန်သွားတယ်ပေါ့အစားအသောက်ကတော့ကောင်းကောင်းစားနေတာပဲစားနေရတဲ့ပိန်သွားရင်ဒီခေတ်မှာစီးကျူထည့်ပြီးစဉ်းစားမယ်သဘောရှိတယ်နောက်တစ်ခုကလည်းကျွန်တော်တို့ကအနာတွေပေါ့ပေါက်လွယ်တယ်အနာတွေဖြစ်လွယ်တယ်ပေါ့ဖြစ်ခဲ့လို့ဆိုရင်အနာတွေချက်ခဲတယ်ပေါ့ထိမိခိုင်းပြီးဒဏ်ရာရလွယ်တယ်ရပြီးလို့ဆိုရင်လည်းအဲ့ဒီဒဏ်ရာချက်ဖို့ခဲရင်တယ်ပေါ့ဒါစီးကျူလောကမှာဖြစ်လိဖြစ်တာရှိရဲ့လက္ခဏာတွေပေါ့တချို့ပေါ့စောက်တဲတွေမှာနောက်တန်းရလာတဲ့ test food တွေမှာကျွန်တော်တို့ပြောလို့ပြောတာမရှိဘူးပဲကျွန်တော်အချိန်တိုင်းအထူးမြန်ကျွန်တော်ပုံမှန်နေမှာအများနဲ့ပြောနေတဲ့တကူကတော့ဆရာကြီးကျွန်မအပေါ်သွားတယ်မြူစီကအပေါ်သွားတဲ့အချိန်မှာဒီအပေါ်သွားတဲ့ပုံချင်းမှာမပွဲစီတွေအုံနေလို့ဆိုတော့ဒါလည်းကျွန်တော်တို့အများနဲ့အပြောများတဲ့ဒီမှာစီးတဲ့မှာကျွန်တော်တို့စီးချိုတာကိုစီးချိုတော့အဲ့မှာပွဲစီလာအုံတာပေါ့နော်နောက်တစ်ခုထူးဆန်းတာကြည့်သေးတယ်အဲ့ဒါပါလဲဆိုတော့စီးချိုချိန်မှမသိဘူးတချို့လယ်သမားကြီးတွေပေါ့ရာကတော့ရာကျော်လယ်ထဲမှာပဲတန်းစီပြီးအိတ်နေတယ်မြေအိတ်နေညကြတော့ကြွက်ကလာကြိုက်တယ်အဲ့တော့ဘင်းသားလူမကြိုက်ဘူးအဲ့စီချိုရှိတဲ့လူကပဲခြေတော့ကိုလာကြတယ်အသားချိုနေလို့နေမှာပေါ့အဲ့တော့စီချိုတယ်သွေးချိုတယ်ချွေလဲချိုတယ်အသားလဲချိုတယ်လို့ကျွန်တော်ပြောမှာဖြစ်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒါမဲ့အချက်ကတော့ဗာလဲဆိုတော့စီချိုသွေးချိုယောဂါဒီယောဂါလက္ခဏာရှိနေပြီမဲ့ယောဂါလက္ခဏာမပြဘဲရှိနေနိုင်တယ်ဆိုတော့ယောဂါလက္ခဏာရှိတယ်ဆိုရင်တော့
Lisa don't see young Tavi Rotano, Yoga Shawulu, Tavado Nale, Yoga Lekanam Shido Nale, Shido do Yoga Pinane do Pinangi Boom Yare, respect that she did with you, you know, I'm Yana Sounding, you go and go Tavido, Shabi Vido, Yoga Sit the Mare.